phone တစ်လုံးကိုသူများနဲ့မတူအောင်ဘယ်လိုထုတ်မလဲသူများနဲ့မတူဘူးဆိုတဲ့အထဲမှာသူများထက်လည်းနည်းနည်းပိုတန်ရမယ်သူများထက်လည်းနည်းနည်းပိုကောင်းရမယ်အဲ့လိုဖုန်းမျိုးကိုဘယ်လိုထုတ်မလဲအဲ့ဒီအဖြေကို nothing ဆိုတဲ့ company ကနေပြီးတော့အဖြေမှန်ရှာတွေ့သွားပြီလို့ကျွန်တော်တို့ထင်တယ်သူများတွေထက်မတူသူများတွေထက်ပိုကောင်းဆိုတာနေရာတိုင်းတော့မဟုတ်ဘူးဆိုတော့ဒီ17သိန်းကနေပြီးတော့73သိန်းကြားတဲ့လောက်ကြမယ် nothing phone 2A ကမြန်မာနိုင်ငံဈေးကွက်အတွက်မြန်မာနိုင်ငံကသူတွေအတွက်တန်တဲ့ဖုန်းတစ်လုံးလားအဲ့ဒါကိုကျွန်တော်ဒီနေ့မှာအဖြေရှာကြည့်မယ် nothing ဆိုတာကိုသိပြီးတော့မရင်းနှီးသေးတဲ့သူတွေအတွက်ကျွန်တော်နည်းနည်းလေးပြောပြမယ်ကျွန်တော်လွန်ခဲ့တဲ့တစ်နှစ်ကျော်လောက်တုန်းက nothing phone 1ကို review လုပ်တုန်းကစထွက်ခဲ့တဲ့ company ပေါ့အဲ့ဒီ company ကအသစ်ဆိုပေမဲ့အဲ့ဒီ company နောက်ကွယ်ကလူကတော့လူသစ်မဟုတ်ဘူးသူက OnePlus ရဲ့ co-founder တွေကတစ်ယောက်ကောင်းပေဆိုလားကောင်းပိုင်ဆိုလားအဲ့ဘေးကြီးဗျာအဲ့တစ်ယောက်နော်ဆိုတော့သူက smartphone လောကနဲ့စိမ့်နေသူတော့မဟုတ်ဘူးဒီဖုန်းကတော်တော်လေးကိုအနောက်တိုင်းဆန်တယ်ပြောရရင် Apple ရဲ့ Samsung ရဲ့ Google ရဲ့ Sony ရဲ့အဲ့လောက်ပဲအနောက်တိုင်းဆန်တာပေါ့နော်ကျန်တဲ့ brand တွေအကုန်လုံးကတရုတ်ဆန်သွားကြပြီတရုတ်ဆန်တယ်ဆိုတာက racist ဖြစ်တာမဟုတ်ဘူးเนาะသူရဲ့ camera အယူအဆတွေ software အယူအဆတွေဖုန်းတစ်လုံးရဲ့ value proposition တွေအဲ့ဒါတွေအကုန်လုံးကိုခြုံငုံပြီးတော့တရုတ်ကလုပ်တဲ့ဖုန်းလားတရုတ်ပြင်ပလုပ်တဲ့ဖုန်းလားဆိုတာကိုခွဲခြားတာကိုပြောတာဆိုတော့ nothing phone ဆိုမှတော့မီလင်းတယ်လေမီလင်းပြမယ်ခဏနေအဲ့လိုမျိုးပေါ့နော်သူရဲ့ ringtone လာတဲ့အချိန်မျိုးပဲဖြစ်ဖြစ် notification လာတဲ့အချိန်မျိုးပဲဖြစ်ဖြစ်countdown timer အနေနဲ့ထားတဲ့အချိန်မျိုးမှာပဲဖြစ်ဖြစ်သူမီလင်းတယ်အဲ့မီလင်းတာကိုတော့ကျွန်တော်အရေးတယူကြီးအများကြီးလုပ်ပြီးတော့ပြောမနေတော့ဘူးနော်ဖုန်းကိုဝယ်ပြီးသွားလို့တပတ်လောက်နေလို့ရှိရင်သုံးပြတော့မှာမဟုတ်ဒါပေမဲ့ကျွန်တော်အများနဲ့သုံးပြတဲ့ feature တစ်ခုတော့ရှိတယ်ဒီ nothing phone နေမှာပေါ့နော်သူဖုန်းကိုကျွန်တော်တို့စပွဲပေါ်မှာဒီတိုင်းမှောက်ထားလိုက်ပြီဆိုလို့ရှိရင်သူမှောက်ထားလိုက်ပြီးမှန်းသိတယ် silent mode ကို on ထားလို့ရှိရင်သူတို့ silent mode on နဲ့ notification တွေဖုန်းခေါ်တာတွေအဲ့ဒါတွေကိုနောက်က glyph နဲ့ပဲပြပေးတယ်အဲ့ဒါလေးကတော့ silent switch မလိုဘဲနဲ့ပါလာတဲ့ silent switch လို့ပြောရမှာပေါ့ဒီဖုန်းရဲ့ build quality နဲ့ design ကကြိုက်တဲ့သူဆိုလို့ရှိရင်လည်း share ကြိုက်မယ်မကြိုက်တဲ့သူဆိုလို့ရှိရင်လည်းသူတော်တော်မုန်းပါဒီကောင်ကလေအနောက်ဘက်က design ကဒီ camera ထားတဲ့ပုံစံကလေတေချာကြည့်လိုက်ကိုမျက်လုံးနှလုံးကနေပြီးတော့အဲ့လိုစိုက်ကြည့်နေတဲ့ပုံစံမျိုးပေါက်တယ်ပေါ့နော် camera နှလုံးကိုဒီလို orientation နဲ့ပေါ့နော်ဒေါင်းလိုက်မဟုတ်ဘဲနဲ့အလျားလိုက်အဲ့လိုမြင်ရတာတော်တော်ထူးဆန်းတယ်မြင်ရခဲ့တယ်ပေါ့နော်တစ်ချိန်တည်းမှာပဲ तू ကဒီကောင်ရဲ့ design က minimal လည်းဖြစ်တယ်လို့ flashy လည်းဖြစ်တယ် design ပိုင်းမှာတော့ကြည့်လိုက်တာနဲ့ order nothing phone ဟာဆိုတာကိုတန်းပြီးတော့သိတာနိုင်တာပေါ့သူရဲ့ flagship အကိုကြီးပေါ့နော်nothing phone 2ပေါ့အဲ့လောက်တော့ glyph တွေကမများတော့ဘူးအရေးအတွက်လေးလျှော့ထားတယ်ဒါပေမဲ့အဲ့ဒါလည်းအရေးမကြီးပါဘူးတခုပဲသူရဲ့ build quality က plastic ဆိုတာကိုဖုံးဖိဖို့အတွက်သူကနည်းနည်းလေးမှမကြိုးစားထားဘူးတကယ် plastic မှာ plastic စစ်အတန်အောင်နားထောင်ကြည့် glass တက်တွေပါတယ်မဟုတ်ဘူးเนาะဘာမှ frosted တွေပါတယ်လည်းမလုပ်ထားဘူးလုံးဝ plastic ဒါပေမဲ့တခုသဘောကျတာကသူကလက်ရမထင်ဘူးအမဲဆိုလို့ရှိရင်တော့ဒီကောင်ကနည်းနည်းထိန်းရသိမ်းရနည်းနည်းပိုခက်တယ်ပြောတယ်ဖုန်နေသေးတွေရင်ရှင်းရခက်တယ်ပေါ့နော်ဒါပေမဲ့ဒီကောင်မှာတော့ကျွန်တော်သုံးကြည့်တဲ့လောက်မှာအဲ့ဒီပြဿနာမျိုးမတွေ့ရသေးဘူးဘေးပေါင်က plastic ကကြတော့သူက matte plastic အနောက်ကကြတော့ texture တော့ဘယ်လိုပြောမလဲ glossy texture ပဲဒါပေမဲ့လက်ရထင်းတဲ့ glossy texture မျိုးမဟုတ်ဘူးတကယ် plastic ပုံစံplastic ပုံစံဖြစ်နေပေမဲ့သူက cheap ဖြစ်တဲ့ပုံစံမျိုးတော့မရဘူးအဲ့လိုခံစားချက်မျိုးတော့မရဘူး execution တော်တော်ကောင်းတယ်လို့ပြောရမယ်ပေါ့နော်ပြီးတော့တတိထားမိလားမသိဘူးသူရဲ့ button လေးတွေပေါ့နော်ဒီမှာ power button ဆိုရင်ညာဘက်မှာ volume button တွေဆိုလို့ရှိရင်ဘေးဘက်မှာပေါ့နော်အဲ့ကောင်လေးတွေကအမဲအောင် accent လေးတွေလုပ်ပေးထားတာလေးတွေနော်ပြီးတော့ဒီအနောက်က back cover plastic အကြည်လေးကဒီလိုဘေးလိုက်ကြည့်လိုက်လို့ရှိရင်သိတာတယ်သူကအနောက်ကတစ်ထက်ဒီဘေးပေါင်ကတစ်ထက်အဲ့လိုမျိုးတူတုံလေးဖြစ်နေတာမျိုးလေးတွေအနောက်ကဒီနီအောင် accent လေးတွေဖုန်းကိုရှေ့ကနေကြည့်လိုက်လို့ရှိရင်ရှေ့ဘက်မှာသူကအဖြူအောင်ဆိုလို့ရှိရင်အဖြူအောင်ဘောင်လေးသေးသေးလေးပါတာမျိုးလေးတွေအဲ့ဒါလေးတွေကဒီကောက်ကိုတော်တော်လေးကို unique ဖြစ်သွားစေတယ်သူ့ကို character တစ်ခုရသွားစေတယ် plastic ကိုမှအကြည်အောင်ဆိုတော့အနောက်ကဒီ cover ကကြာလာလို့ရှိရင်ဝါသွားမှာလားအဲ့လိုမျိုးတော့စိတ်မပူနဲ့လို့တော့ nothing ကပြောတယ်ပေါ့နော်တကယ်ဝါသွားမလားမဝါသွားဘူးလားတော့အချိန်ကနေပြီးတော့စကားပြောလာလိမ့်မယ်ဆိုတော့ဒီဖုန်းကအလေးချိန်နေနေက190 gram ရှိတယ်ဆိုတော့မပေါ်လို့မလေးလို့မယ်ဒီ plastic build နဲ့သူ့ရဲ့အလေးချိန်နဲ့အထူနဲ့အဲ့ဒါတွေပေါင်းလိုက်ဘာနဲ့တူလဲဆိုလို့ရှိရင်တော်တော်လေးပေါ့တယ်တော်တော်လေးပါးတယ်ဖုန်းတစ်လုံးကို cover တက်ကင်ရတာနဲ့တူတယ်
ကျွန်တော်ဆိုလို့ရှိရင်တော့ဒီဖုန်းကိုကာဗာလုံးဝတက်ကင်ပြစ်မှာမဟုတ်ဘူးအနောက်က plastic ဖြစ်တဲ့အတွက်ပြုတ်ကျဘာညာဆိုလို့ရှိရင်လည်းအဲ့လို shutter ဖြစ်ပြီးကွဲသွားမှာမျိုးမဟုတ်ဘူးလို့တော့ထင်တယ်ကျွန်တော်တော့မစမ်းဘူးပေါ့နော်စမ်းတော့ရှောက်တော့မစမ်းကြည့်နဲ့ပေါ့ဒါပေမဲ့နောက်ဘက်ကလည်းပုံမှန်ထက်ချစ်ရာစင်းရာပုံးရာတွေပိုခံနိုင်လိမ့်မယ်လို့ခံစားရတယ်ခံစားချက်အရာမှာတော့ Okay nothing phone လို့ပြောလိုက်လို့ရှိရင်နောက်ထပ်သူ့ရဲ့ထူးဆန်းတဲ့တစ်ချက်ကသူ့ရဲ့ nothing OS ပေါ့နော် nothing OS ကတော်တော်လေးကောင်းတဲ့ OS တစ်ခုသူက minimal တော်တော်ဖြစ်တယ်ပုံလေးကိုသာကြည့်လိုက်ဗျာကျွန်တော်ရဲ့ home screen လေးကိုသာကြည့်လိုက်ဘယ်လောက်တောင်ရိုးရှင်းလှပပြီးတော့ဘယ်လောက်တောင် unique ဖြစ်လဲဆိုတာသူကမလိုအပ်တဲ့အပိုင်းတွေကိုသူ့ဘာသာသူ develop လုပ်ထားတာမျိုးမရှိဘူးဥပမာအဖြစ်ဓာတ်ပုံရိုက်လိုက်တယ်ဓာတ်ပုံရိုက်ပြီးတော့ပုံတစ်ပုံကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ gallery က nothing ရဲ့ gallery တီးတာမဟုတ်ဘူး Google ကနေပြီးတော့လုပ်ပေးထားတဲ့ Google photo ပဲအဲ့ဒါကိုပဲသုံးထားတာပေါ့နော် clean ဖြစ်တယ်သူ့မှာ bloatware တစ်ခုမှမပါဘူးသူ့မှာ pre-install ပါလာတဲ့ app တွေအကုန်လုံးဒီ Google ရဲ့ application တွေကြီးပဲတစ်ချိန်တည်းမှာပဲ clean ဖြစ်တဲ့အပြင်သူက customization မှာလည်းအများကြီးကစားလို့ရတယ်သူ့ရဲ့ widget တွေကလည်း look and feel ကတော်တော်လေးမိုက်တယ်သူ့ရဲ့ icon pack လေးတွေကလည်းမိုက်တယ်တိတ်ပြီးတော့ distract မဖြစ်ချင်တဲ့အချိန်မျိုးဆိုလို့ရှိရင်အခုလိုမျိုးicon တွေအကုန်လုံးကို monotone ထားလိုက်လို့ရတယ် monotone ထားလိုက်လို့ရှိရင်ဘယ်လိုပြောမလဲအရန်ကြီးဟိုနားအနီအောင်ကြီးလင်းဒီနားအစိမ်းအောင်ကြီးလင်းဒီနားအပြာရောင်ကြီးလင်းသိရမလားငါ့ကိုနှိပ်ပါဆိုတော့ distraction မရတော့ဘူးကိုကမှထားပါတော့ email စစ်ချင်တာ email ဝင်စစ်ပြီးတော့ home screen ပြန်ထွက်လိုက်လို့ရှိရင် Facebook ထဲကိုဝင်သွားချင်တဲ့စိတ်နည်းနည်းလေးလျော့သွားစေတယ်အဲ့ဒါနည်းနည်းရှင်းပြခက်တယ်အဲ့ psychology ကလေ minimal ဖြစ်ရှင်လို့ရှိရင်အခုကျွန်တော်ထားသလိုမျိုးစာပါဖြောက်ထားလိုက်လို့ရတယ်အဲ့ဒါဆိုရင်တော့လုံးဝ home screen ရဲ့ look ကလုံးဝရှင်းလင်းသွားတာပေါ့နော်အဲ့လို feature လေးတွေကဒီဖုန်းကို Google ဆန်သွားစေတယ်Google Pixel ရဲ့ look and feel ကိုရစေတယ်ပေါ့နော်တခုပဲ icon pack ကသူ့ရဲ့ icon တွေအကုန်လုံးကအဲ့ဒီ monotone icon မပါဘူးပေါ့နော်ဒီဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့မှာdetect ရဲ့ app တွေတို့နော် 3D Mark Wildlife တို့ Lazada တို့ Microsoft Teams တို့အဲ့ဒါမျိုးဆိုလို့ရှိရင်အဲ့ဒီ pack ထဲမှာမပါဘူးပေါ့ဆိုတော့ကြည့်ရတာတော့နည်းနည်းမျက်စိရှုပ်တယ်ကျန်တဲ့တော်တော်များများကျွန်တော်သုံးနေကြ app တွေပေါ့နော်Facebook Messenger Google Spotify Discord အဲ့ဒါတွေအကုန်လုံးကတော့ icon pack ထဲမှာပါတယ်ဆိုတော့ဒီကောင်ကို update အနေနဲ့က major update ပေါ့နော်အဲ့ဒါ3 year ရမယ် security patch က4 year ထိရမယ်ဆိုတော့ Samsung တို့ Google တို့ကိုဒီနေရာမှာမမီသေးဘူးဆိုပေမဲ့မဟုတ်ပါဘူး3နှစ်ပေါ့နော် display သူ့ရဲ့ display က mid range phone တွေထဲမှာတော်တော်ကောင်းတဲ့ထဲမှာပါတယ်လို့ကျွန်တော်မြင်တယ်သူကအရင်ကြီး flashy ဖြစ်နေတဲ့ကောင်တော့မဟုတ်ဘူး 1080p 120Hz OLED ဗျာ big brightness လေးလည်းတော်တော်ကောင်းတယ်ပြီးတော့သူ့မှာ extra dim mode ဆိုတဲ့ကောင်လေးလည်းပါတယ်သူကညဘက်မီးပိတ်ထားတဲ့အချိန်ပေါ့နော်အိတ်နေတဲ့အချိန်ကိုနဲ့တကယ်နဲ့အိတ်နေတဲ့ဘေးကလူကိုအနောက်ချက်မဖြစ်ချင်ဘူးဆိုလို့ရှိရင်အဲ့ဒါလေးကတော်တော်လေးအသုံးဝင်တယ် battery ဘိုင်းမှာကဒီကောင်ကမထင်ထားရလောက်အောင်ကိုထူးထူးခြားခြားကိုဘာတွေဖြစ်နေပြီးတော့လဲကိုမသိဘူးတော်တော်လေး battery ခံတဲ့ဖုန်း9000 mAh က9000 mAh ပဲဒါပေမဲ့ကျွန်တော် Note 13 Pro Plus နဲ့ရှင်းပြမယ်နော် Xiaomi ရဲ့ Note 13 Pro Plus Xiaomi ရဲ့ Note 13 Pro Plus ကရုပ်ရှင်ကြည့်မယ်ဆိုရင်သူ့ရဲ့9000 mAh battery နဲ့12နာရီဝန်းကျင်လောက်ရတယ်ဒီကောင်19နာရီဝန်းကျင်လောက်ထိရတယ်တော်တော်ထူးဆန်းတယ်ဘာတွေများလောက်ထားလို့ဒီလောက် battery ခံနေတာလဲမပြောပြတတ်ဘူးနော် Xiaomi မှာလိုမျိုး aggressive ဖြစ်ပါတယ်ဆိုတော့ power saving feature တွေပါတယ်လည်းသူ့မှာမပါဘူးနော်သူ့မှာ notification ပြဿနာတွေပါတယ်လည်းမရှိဘူး notification နောက်ကျတာတွေမဝင်တာတွေအဲ့ပြဿနာတွေလည်းမရှိဘူး background app တွေကိုအရန် kill ပြတဲ့ပြဿနာအဲ့ဒါလည်းမရှိဘူးဆိုတော့ပြောတော့ဒါကောင်ရဲ့ battery က 2 day battery လို့ကောင်းကောင်းပြောလို့ရတယ်အပြင်သွင်းမယ်ဆိုလို့ရှိရင်သူ45 watt အထိရမယ်သူက USB PD 3.0ပေါ့နော် proprietary မဟုတ်ဘူးဆိုတော့ဒီဖုန်းတွေလိုမျိုးတခြားတက် adapter တွေနဲ့သွင်းရမှာမျိုးမရှိဘူးဥပမာကို့မှာlaptop charger ရှိတယ်ပေါ့နော်အဲ့ laptop charger က type C ဆိုလို့ရှိရင်ဒီကောင်နဲ့သွင်း45 watt အထိရလိမ့်မယ် laptop power bank တွေပိုင်းနဲ့သွင်းမယ်ဆိုလို့ရှိရင်လည်း45 watt အပြည့်ရလိမ့်မယ်ဒါပေမဲ့သူက charger တော့ဘူးထဲမှာပါပြီးသားမဟုတ်ဘူးနိုင်ရွက်အောက်သွင်းမယ်ဆိုလို့ရှိရင်ဒီကောင်က60%လောက်ထိပြည့်မယ်အဲ့ဒါခုတော့ရှိရဲသူမှာ wireless charging တော့မရအောင်အဲ့ဒါလေးကိုတော့အားမရဘူးပေါ့နော်ပြီးသူမှာ stereo speaker လည်းပါတယ်stereo speaker ကအတန်ထွက်ကတော့ flagship level quality တော့မဟုတ်ဘူးbase ပိုင်းတွေမှာအားနေတယ်အပေါ်အောက်အတန်အသီးသီးတသားမညီဘူးပေါ့နော်အပေါ်ဘက်မှာသူတကယ်တမ်းက speaker ရေလို့ပါတာမဟုတ်ဘူး earpiece ပဲ earpiece ကိုပဲအတန် amplify လုပ်ထားတာဆိုတော့ဒီလောက်တော့လည်းရှိမယ်ပေါ့ performance ပိုင်းမှာလည်းဒီဖုန်းကအားရစရာပဲသူ့မှာသုံးနေတာက Dimensity 9200 Pro ဆိုတဲ့ကောင်တကယ်တမ်းက Dimensity 9200ပဲဖြစ်ဖြစ်9200 Ultra ပဲဖြစ်ဖြစ်9200 Pro ပဲဖြစ်ဖြစ်အတူတူပဲနာမည်လေးပဲကွာတာနည်းနည်းလေး tuning လေးပြောင်းပြီးတော့နာမည်လေးပြောင်းတက်ထားတာဆိုတော့ဒီကောင်က Redmi Note 13 Pro Plus မှာပါတဲ့Dimensity 9200 Ultra နဲ့အတူတူပဲလို့ပြောလို့ရတယ်
စဉ်းစားကြည့်လိုက်လို့ရှိရင် Note 13 Pro Plus ကလည်း10သိန်းဝန်းကျင်ပဲဒီကောင်ကလည်း17သိန်းဝန်းကျင်လောက်ကနေစဝယ်လို့ရနိုင်တယ်ဆိုတော့ price to performance မှာ Xiaomi လောက်နီးပါးကောင်းတာတော်တော်လေးချီးကျူးရမယ် Chinese ROM Xiaomi တွေမှာဖြစ်တဲ့ notification ပြဿနာလိုမျိုး bugs တစ်ပြုတ်နဲ့တော်တော်စိတ်ပျက်စရာကောင်းတဲ့ software experience မျိုးတောင်းရမှာထက်စားလို့ရှိရင်ဒီကောင်တစ်သိန်းနှစ်သိန်းလောက်ပို့ပေးပြီးတော့ဝယ်လိုက်တာအများကြီးပိုအားရစီတယ်ကျွန်တော်အတွက်တော့ပေါ့နော်ခင်ဗျားတို့ကတော့မပြောတတ်ဘူး Dimensity 9200 Pro ဆိုတဲ့ကောင်ကတော်တော်လေးကောင်းတဲ့ချစ်ဗျသူ raw performance ကိုတော်တော်လေးကောင်းတာကိုပြောတာတော့မဟုတ်ဘူးသူ့ရဲ့ power efficiency နဲ့သူ့ရဲ့ thermal performance က share ပဲသူဖုန်းက14မှပူမလာဘူး stress test တွေထိုင်လုံနေတာတော့မှပဲပေါ့နော် 3D Mark Wildlife Extreme Stress Test မှာဆိုလို့ရှိရင် 99.5% stability ထိရတယ်အေးရောတချို့ဖုန်းတွေဆိုလို့ရှိရင်နောက်ကနေပြီးတော့ cooler ကြီးတက်ဆော့ရင်တော့မှအဲ့လောက်ထိမရဘူးသူအစိုးရတွေကဒီ SoC ကနေပြီးတော့ထုတ်ပေးနိုင်တဲ့ raw power ကိုနည်းနည်းခြံထားပုံရတယ်ဆိုတော့ game ဆိုတာကြာလာလို့ဖုန်းကပူပြီးတော့ performance ကျသွားတာမျိုးပါမျိုးဒီကောက်မှာတစ်စက်မှမရှိဘူးအဲ့တခုရမ်းမိုက်တယ်ပူလာတာမျိုးမရှိဘူးဆိုတာသူရဲ့ SoC ကလည်းပူမလာတာမဟုတ်ဘူးကိုလက်ထဲမှာလည်းနှွေးလာတာမျိုးတစ်ခါမှကိုမကြုံရသေးဘူးဒီဖုန်းကဒါပေမဲ့ဒီဖုန်းကို P2P တစ်ခုတည်းအတွက်နဲ့ကြည့်ပြီးတော့မဝယ်သင့်ဘူးလို့ထင်တယ်ဘာဖြစ်လို့လဲဆိုတော့ဒီဈေးမှာအခုလိုမျိုးဒီ mid range အသစ်ဆက်ဝယ်မယ်အစားပေါ့နော်လွန်ခဲ့တဲ့တစ်နှစ်လောက်ကတော့ထွက်ထားတဲ့ကွက်ပြောက် flagship တွေရှိတယ်ဥပမာအဖြစ်Mizu 20လိုကောင်မျိုး Mizu 20 Pro လိုကောင်မျိုးပေါ့နော်အဲ့လိုမျိုး Snapdragon 8 Gen 2နဲ့ကောင်တွေရှိတယ်ဈေးကလည်းအရင်ကြီးမကွာဘူးတခုတော့ရှိတာပေါ့ဟိုကောင်ကတော့ second ပေါ့နော်ဒီကောင်ကတော့အသစ်ပေါ့မနေ့ပြန်ကြလို့ရှိရင်အဲ့နှစ်ကောင်ရဲ့ comparison လေးလုပ်ပေးမယ်ဆိုတော့ကိုက10သိန်းဝန်းကျင်ဈေးသုံးမယ်အသစ်ဝယ်ရမလားဟောင်းဝယ်ရမလားနော် mid range အသစ်ဝယ်ရမလား flagship ဟောင်းဝယ်ရမလားအဲ့ဒါကိုသိချင်တယ်ဆိုလို့ရှိရင်ဘယ်လိုလူတွေအတွက်ဘယ်ဟာမျိုးဝယ်သင့်တယ်ဆိုတာကိုကျွန်တော်မနေ့ပြန်မှာ comparison လေးလုပ်ပေးမယ်အဲ့မှာအသေးစိတ်ဆက်ပြောကြမယ်ဒီနေ့မှာတော့ဒီဖုန်းအကြောင်းကိုပဲဆက်ပြောမယ်ပေါ့နော်ကင်မရာမှာလည်းဒီကောင်းမှာဘာမှအပိုစားသားမပါဘူးဘာအပိုစားသား lens တစ်ခုမှမထည့်ပေးထားဘူး main camera wide camera ပေါ့နော်အဲ့ဒါရဲ့ ultra wide ရဲ့ဒါပဲအေးရောပုံတွေကနည်းနည်းလေး warm ဖြစ်တဲ့ဘက်ကိုသွားတယ်ဓာတ်ပုံတစ်ပုံရိုက်လိုက်ပြီးသွားပြီဆိုလို့ရှိရင်သူကအရင်က pixel တွေလိုမျိုး processing လေးတော့နည်းနည်းစိတ်ရှိစောင့်ရတယ်ဒါပေမဲ့သူက shutter lag ဖြစ်တာပုံစံမျိုးတော့မဟုတ်ဘူးလေသိရမလားဟိုဓာတ်ပုံရိုက်လိုက်လို့ရှိရင်ချက်ချင်းရိုက်လိုက်တာမဟုတ်ဘဲနဲ့ခဏနေတော့မှရိုက်လိုက်တာမျိုးဖြစ်တာမဟုတ်ဘူးဓာတ်ပုံကရိုက်ပြီးတော့မှ processing အတွက်ကိုပြန်စောင့်ရတာဆိုတော့အဲ့ဒါကိုတော့ကျွန်တော်တိတ်ပြီးတော့အပြစ်မမြင်ဘူးအဓိကပုံကောင်းကောင်းထွက်လာဖို့ပဲအရေးကြီးတယ်ဗျာ photo quality မှာတော့တကောင်အားရတယ်တခုတော့ရှိတယ်flagship quality detail တွေတော့တွားပြီးတော့မမျှော်လင့်နဲ့ဒီကောင်ရဲ့အဓိကအားနည်းချက်က detail လို့ကျွန်တော်ထင်တယ်ဒီဒီပိုင်းတွေမှာ flagship တွေနဲ့ရှင်လို့ရှိရင်အားနည်းတာတိတာတယ်ဒါပေမဲ့ color reproduction တွေအဲ့ဒါရန်ကောင်းတယ်HDR ကို control လုပ်တာလေးတွေတဘာဝကြတယ်တခုပဲသူ့မှာ portrait mode ရိုက်လို့ရှိရင်နည်းနည်းစားတယ်ကျွန်တော်အခုဒီအင်ကြီးအမဲနဲ့ဝှေ့ပြီးတော့ရိုက်ထားတာအင်ကြီးအမဲကအမဲမဟုတ်တော့ဘဲနဲ့အတင်းတွေဆွဲတင်လိုက်ပြီးတော့သူကခဲအောင်ဘက်ကိုရောက်သွားတာကိုတွေ့တယ်ပေါ့နော်ဆိုလိုချင်တာ shadow တွေကိုသူအရန်ဆွဲတင်တယ်ပေါ့တခြားတော့ထူးထူးခြားခြားအားနည်းချက်ရလို့တော့မတွေ့မိဘူးဒီ portrait mode မှာအဲ့ဖြစ်နေတဲ့ပြဿနာကလည်း software update နေတော့ဒီကောင်ပြည်နေသွားနိုင်တယ်ဆိုတော့ကျွန်တော်ကဒီ Nothing Phone 2A ကိုတော်တော်ကောင်းတဲ့ mid range တစ်လုံးလို့မြင်တယ်ဒီဈေးမှာသူ့လောက် all rounder ကောင်းဖို့ဆိုတာမလွယ်ဘူးအထူးသဖြင့် Chinese ROM တွေကိုမသုံးချင်ဘူးဆိုလို့ရှိရင်ပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာ Nothing ကပြန်ထွက်သွားပြီလို့ကျွန်တော်သတင်းကြားတယ်တေချာတော့မသိဘူးပေါ့နော်အဲ့လိုသတင်းကြားတယ်ဆိုတော့ဝယ်ချင်တယ်ဆိုလို့ရှိရင်ထိုင်းကနေတွင်းလို့တော့ရမယ်ပေါ့နော်ကျွန်တော်ဝယ်နေကြဆိုင်ဒီဇိုင်းရှိတယ်အဲ့ဒီမှာတစ်ချက်သွားမေးပြီးတော့ဝယ်လိုက်လို့ရတယ်ဒါပေမဲ့ပြည်တွင်း warranty နဲ့မဟုတ်တဲ့အတွက်တခုခုဖြစ်လို့ရှိရင်တော့သူကထိုင်းပြန်ပို့ပေးရလိမ့်မယ်အဲ့ဒီတစ်ပေါက်တော့ရှိတယ်ပြည်တွင်းက official ဝင်တဲ့ကောင်တွေလောက်တော့ seamless experience မဟုတ်ဘူးပေါ့နော်ဒါလောက်ပါပဲဆိုတော့ခင်ဗျားတို့သာဆိုရင်ရောကိုယ့်လက်ထဲမှာ17သိန်းကနေပြီး73သိန်းဝန်းကျင်လောက်ရှိတယ် mid range phone တစ်လုံးဝယ်မယ်ဆိုလို့ဘယ်လောက်တုတ်ကြီးနေမခေါ်ဘူးဟဲ့ကို့မှာ17သိန်းကနေ73သိန်းဝန်းကျင်လောက်ရှိတယ် mid range phone တစ်လုံးကိုဝယ်မယ်ဆိုလို့ရှိရင် Nothing Phone A ကိုထည့်ပြီးတော့စဉ်းစားပြစ်မလားဒါမှမဟုတ်ဒီကောင်အစားဘယ်ကောင်ကိုစဉ်းစားပြစ်လိုက်မယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့